မန္တလေးတိုင်းဒေသကြီးအတွင်းရှိအခြေခံပညာကျောင်းများတွင်ဂီတသက်ပင်ဘက်ကြီးအနုတုခမပညာရည်များကိုလက်ဆင့်ကမြဝေခြင်းဆောင်ရွက်မဲ့ယင်ကျေးလိမ်မှာမြမအနုပညာဖွင့်ပွဲအခမ်းအနားကိုဩဂုတ်လ5ရက်နေ့နနက်ပိုင်းကမန္တလေးချင်းဟိတ်တော်စံမြို့နယ်မြို့တော်ခမ်းမတစ်တွင်ကျင်းပခဲ့ပါတယ်။အခမ်းအနားတွင်သာသနာရေးနှင့်ယင်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကိုကိုကအဖွဲ့မှဆက်ကပြောကြားပြီးမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဝနကျွတ်တွင်ဦးမောင်ကိုကနှုတ်ခွန်းဆက်စကားပြောကြားကပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစောဝင်းကကြိုဆိုခုံပြုဆက်ကပြောကြားခဲ့ပါတယ်။အဲဒီနောက်အမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်မန္တလေးပမောက်ခကျောက်ဦးအောင်ဆန်းဦးကယဉ်ကျေးလိမ်မှာမြမအနုပညာစီစဉ်ဆောင်ရွက်မှုများနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ရာမန္တလေးတိုင်းဒေသကြီးအခြေခံပညာကျောင်းများကိုစားအောင်မြင်သာဆက်မြို့နယ်အမှတ်1အခြေခံပညာထက်တန်းကျောင်းကျောင်းဆရာကြီးဦးမမဝင်းကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်။ဆက်လက်၍အမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်မန္တလေးဂီတပညာဌာနတပင်းပညာဌာနဗကြီးပညာဌာနတို့ပူးပေါင်းတင်ဆက်သည့်တက္ကသီလရွှေစိန်ရန်တည်တည်ချင်းဖြင့်ကပြတ်တင်ဆက်ခဲ့ပြီးနောက်အနုပညာဦးစီးဌာနမန္တလေးဌာနကွဲထုတ်လုပ်ဌာနစုမှအာအခေယအောင်မစီရင်အကဖြင့်ကပြတ်ဖြိုပြီးခဲ့ကြပါတယ်။အဲဒီနောက်သာသနာရေးနှင့်ယဉ်ကျေးမှုဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးကိုကိုမန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်ဝနကျော်ထင်ဦးမောင်ကိုရောအားအမှတ်တရလက်ဆောင်များပေးအပ်ခဲ့ရာပြည်တော်စုဝင်ကြီးနှင့်ဝင်ကြီးချုပ်မှဖြောပြတင်ဆက်သူများအားဂုဏ်ပြုငွေများချီးမြှင့်ခဲ့ပါတယ်။ယဉ်ကျေးလိမ်မှာမြမအနုပညာစီစဉ်ဆောင်ရွက်မှုများနဲ့ပတ်သက်ပြီးအမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်မန္တလေးပမောက်ခချုပ်ဦးအောင်ဆန်းဦးကအခုလိုပြောပါတယ်။ကျွန်တော်တို့ဒီကနေ့ပြုလုပ်တဲ့ပွဲရတာလေကျွန်တော်တို့ဒီမြမယဉ်ကျေးမှုဒီအနုတုကမပညာရည်တွေဖြစ်တဲ့ဂီတသပင်ပကြီးဒီပညာရည်တွေကိုလက်ဆင့်ခံမျှဝေခြင်းပေါ့လေဒါဒီကျွန်တော်တို့ယဉ်ကျေးလိမ်မှာမြမအနုပညာဆိုတဲ့ဒါအစီအစဉ်ဖွင့်ပွဲခမ်းနားမှာဖြစ်ပါလေခင်ဗျာကျွန်တော်တို့ကိုယ်နိုင်ငံမှာရှိတဲ့ဒါကိုယ်ယဉ်ကျေးမှုကိုကပဲကာကွယ်ရမှာဖြစ်တဲ့ကြောင့်မလို့အဓိကအခြေခံတော့ဒီအခြေခံပညာကျောင်းနေမှာရှိတဲ့ဒီကျောင်းသားလူငယ်လေးတွေကနေစပြီးတော့မှကျွန်တော်တို့ကာကွယ်မှဒါရမယ်လို့ဒါကျွန်တော်တို့ဒီလိုမျိုးအဲဒါစိတ်ကူးပေါ်ပေါက်တယ်ပေါ့နော်အဲပြီးတော့လည်းဒီလိုမျိုးဖြစ်ဖို့အတွက်ကိုလည်းကြာကျွန်တော်တို့ဒါဒီလုပ်ငန်းစဉ်ထဲမှာပေါ့တက္ကသိုလ်ရဲ့လုပ်ငန်းစဉ်ထဲမှာကျွန်တော်တို့ဒါထည့်သွင်းပြီးတော့မှပေါ်ပြခဲ့တယ်ညာဒါဒီလုပ်ငန်းစဉ်ကိုအကောင့်ထဲပို့ဖို့အတွက်ကိုလည်းကျွန်တော်တို့ကဝန်ကြီးဌာနရဲ့ကိုကျွန်တော်တင်ပြခဲ့တယ်နောက်ဒါမှမဟုတ်ကျွန်တော်တို့ဒီဝန်ကြီးဌာနရဲ့နော်အားပေးနော်ကျွန်တော်တို့မှုတွေပေါ့နော်နောက်သက်ဆိုင်ရာကျွန်တော်တို့ဒါမန္တလေးဒေသကြီးအစိုးရအဖွဲ့ရဲ့ဒါအားပေးကူညီမှုတွေအခုကျွန်တော်တို့ဒါတင်ပေးမဲ့အခြေခံပညာအကြောင်းနေဖြစ်တဲ့အကြောင်းမလို့ပညာရေးဝန်ကြီးဌာနကလည်းဒီအစီအစဉ်မှာကျွန်တော်တို့ပါဝင်ပြီးတော့မှဒါကူညီပေးပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့အခမ်းအနားအစီအစဉ်လေးကိုကျွန်တော်အောင်အောင်မြင်မြင်နဲ့ဆောင်ရွက်နိုင်တာဖြစ်ပါတယ်ဒါတော့ဒီမျှပေးပေးတယ်ဆိုတာပေါ့နော်ကျွန်တော်ခုလက်ရှိကတော့ဒီဂီတသပင်ပကြီးပညာရက်တွေဖြစ်ပါတယ်ဒီဂီတသပင်ပကြီးပညာရက်တွေဆိုတာကလည်းဒါကျွန်တော်တို့အခြေခံအကြောင်းတွေမှာဒါကျွန်တော်သင်ယူတွေထဲမှာဟောထည့်သွင်းဖော်ပြထားတဲ့ဘာသာရက်တွေဖြစ်ပါတယ်အဲ့တော့ဒီတီယိုတွေမှာထည့်သွင်းပေါ်ပြတဲ့ဘာသာရက်တွေကတက်ဆိုင်ရာအကြောင်းတွေမှာတော့ဒါအသင်နေပါတယ်ပေါ့နော်တင်ပေမဲ့လို့လည်းဒီတင်ကြားနေတဲ့ဒီဆရာဆရာမတွေအနေနဲ့ကကျွန်တော်တို့ဒီတက္ကသိုလ်အနုပညာတက္ကသိုလ်ပေါ့အနုပညာတက္ကသိုလ်မှာတစ်ဖက်မှာတော့အကြောင်းတွေမှာတော့သင်ပေးနေတယ်သို့တော့ကျွန်တော်တို့စိတ်ကူးကတော့ကျွန်တော်တို့ဒီအနုပညာတက္ကသိုလ်ဒီအနုပညာတွေကိုဘာသာရက်တွေကိုပဲကျွန်တော်တို့ကဟိုတည်သက်ပေါ့ specialize အနေနဲ့တည်သက်ကျွန်တော်တို့ကဒီသင်ယူသင်ပေးနေတယ်နောက်ကျောင်းသားတွေလည်းသင်ယူနေတယ်ဒီလိုတက္ကသိုလ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဆရာမတွေကဒီအချိန်ခံပညာကျောင်းတွေမှာတွားရောက်ပြီးတော့မှခုနလိုပေါ့နော်ဒီသင်ကြားပေးမယ်တယုတ်ပြမယ်ပြီးဒီကလေးတွေနဲ့ကျွန်တော်တို့ကပူးပေါင်းပြီးတော့မှဖြောပြတင်ဆက်မှုတွေလုပ်မယ်ဆိုရင်ဒါဆိုရင်ပို့ပြီးတော့လည်းအောင်မြင်နိုင်မှာပေါ့လေဒါပို့ပြီးလည်းထိရောက်နိုင်မှာလို့ဒီလိုမျိုးကျွန်တော်တို့ကမျှော်လင့်ပြီးတော့မှဒီအစီအစဉ်လေးကိုကျွန်တော်ဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။ဆိုပါခန္ဓာတို့သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးကိုကိုမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဝနကျော်ထင်ဦးမောက်ကိုနှင့်အစိုးရဖွဲ့ဝင်ဝန်ကြီးများပညာရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးစောဝင်းနှင့်တာဝန်ရှိသူများအမျိုးသားယဉ်ကျေးမှုနှင့်အနုပညာတက္ကသိုလ်မန္တလေးပမောက်ခကျော်ဦးအောင်ဆန်းဦးနှင့်တာဝန်ရှိသူများဌာနဆိုင်ရာမှတာဝန်ရှိသူများဖိတ်ကြားထားသူများတက်ရောက်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်ကျွန်မထိထားနိုင်ပါ